အင်္ဂါမင်္ဂလာပါဒီနေ့ကျွန်တော်ပြောပြပေးတော့မှာကကျူကမ်းမကော့တီပေါ့နော်တခွားဒီကော့တီတလကူကူပါပဲပြောတာအဲ့ဒါလေးကျွန်တော်ပြောပြပေးတော့ပါမယ်အောင်စားတခွားတီကိုဒီပါမယ်ဒီစေကျွန်တော်လာနာလေးထည့်ကြည့်ပါမယ်โอเค